Dini Malebe, Paya the King with Tijens or a Jane, Jama, Dwajana Pede. A Jamaru Boa at the Daga, Paya the King of Bohop, you be Dwame at the Dapchede. Ame Payaga, Jamaru, Mijima, Tare Kama, Jamaru Alusana, and I met Dwabu Moho Pene, Thuye Alusana with Tibi, Thuye Nalong Dago Tibi. Wasichen. A Jamaru Ari Yao Mati Bene, Kulang or Kulai me, so ye, Landlued a day, Kulang Kulai me, so ye, so my piercing who yelled at a pit. A da Jamaru Jens are him, no, Pokori would cheat it a kamale, three at the daha, Omiyami, Omzari at the Pajam Chilale, so Payao through Tilo pit. A to make Payao Tijens or a kama. Below tea the lay, no, tomorrow below nan nays what tea the lay, so rea, a sensen or she up chede. Uma ludian a yinny murama, two would tea de a yaga, a poyan la, nan nays what tea da la, nan nays what tea de so yanama, below tea nan nays what, every lunate tea the lay, so re. อ่ะสั่นๆชื่อล่ะဖြစ်တယ်အဲ့ဒီနေ့မှာလဲကျွန်မယုံကြည်ဒီနှုတ်ကပတ်တော်မိတ်ဆွေကိုဖရာသခင်ကိုပို့သိချင်လာဖို့ဖရာကိုပို့ပြီးအရင်ကသိတာထက်နတ်နေစွာသိချင်လာဖို့ရန်အတွက်တင့်ကိုသွေးဆောင်လိမ့်မယ်ဖရာခင်စကားပြောလိမ့်မယ်ဝိညာဉ်တော်ဖရာသခင်တို့ထီလိမ့်မယ်လို့ကျွန်မအထူးပဲယုံကြည်ရပါဖြစ်တယ်အာမင်ကျွန်တော်တို့ဖရာကိုပို့သိဖို့ရန်အတွက်လိုအပ်နေတယ်ဖရာခင်ကျွန်တော်ကို fresh revelation ပေးပါလို့ဆိုတာ ငဲ့ရမယ်အချိန်ဖြစ်တယ် hallelujah ကိုရောကိုတာ၍သိမြင်စေပါလို့ဆုတောင်းရမယ်အချိန်ဖြစ်တယ် amen အဲ့တော့ဒီကျွန်မပြောသားမယ် knowing god ဆိုတာဒီဖရာရဲ့အကြောင်းကိုသိခြင်းကိုပြောတာမဟုတ်ပါဘူးဖရာရဲ့အကြောင်းကိုသူများပြောပြလို့သိတာเนาะတစုံတယောက်ကဝေငှလို့သိတာအဲ့လောက်ပဲပြောတာမဟုတ်ဆရာမဆရာပြောလို့ဖရာအကြောင်းသိသွားတာအဲ့လောက်ပဲပြောတာမဟုတ်ဒါပေမဲ့ knowing god လို့ကျွန်မပြောတဲ့အခါမှာဖရာနဲ့ကိုယ်တိုင်ကိုယ်ကျသိခြင်းဖြစ်တယ်လူတွေကကျွန်မကို သူများပြောပြလို့ကျမအကြောင်းကိုသူများပြောပြလို့ကျမသိလို့ရတယ်ဒါပေမဲ့အဲ့ဒါကတကယ်စစ်မှန်စွာသိခြင်းမဟုတ်အဲ့မဲ့ကျမနဲ့မိတ်ဆွေဖြစ်တဲ့လူတွေကကျမနဲ့တကယ်ယဉ်နှီးတဲ့သူတွေဖြစ်တယ်အာမင်ယေရှုကလည်းဒါကြောင့်မို့တပည့်တော်တွေကိုပြောတယ်ချို့ကပြောတယ်ကိုရောနာမနဲ့ကျွန်တော်တို့ကနတ်ဆိုးတွေမောင်းထုတ်တယ်လို့ပြောတယ်ဒါပေမဲ့ယေရှုကပြောတယ်မင်းတို့ငါမသိဘူး တဲ့ဘောကပါလေသူတို့ယေရှုအကြောင်းကိုတည်တယ်ဘလို့နမိတ်လက္ခဏာနဲ့အမှုဆောင်ရမလဲဆိုတော့သူတို့တည်တယ်ဒါပေမဲ့ယေရှုနဲ့တော့သူတို့ကိုယ်တိုင်ကိုယ်ကျမသိဘူးဖြစ်တယ်เนาะအဲ့တော့မြန်မာเนาะမြန်မာတွေအများနဲ့ပြောတဲ့စကားတစ်ခုရှိရယ်ဟုတ်လားကြော်ဟင်းကိုလူတိုင်းကသိပေမဲ့ကြော်ဟင်းကလူတိုင်းကိုမသိဘူးเนาะအဲအဲ့လိုပဲပေါ့ကျမတို့ဒီဖျားအကြောင်းကိုတစုံတယောက်ပြောလို့တည်တာနဲ့ဖျားန
Tabo Yandra, a chain yaupi. Ame, Vajang Lesuro, a cool, coolo, a chain myoma. Jamaroga, the sink can up him, paya, a jango, tide, so ye. Chijiba, loca jiga, popo be a jet dealare, and a thin or a halebe, a cool solution, Piajani, puno me out, the nit jobby, pit. Now Jamaro, the Malaysia machine, a thin or is a mapuya, the nit jobby, Jamananga masole, balati. Tapi lo cha omle mati nai mu Malaysia malay pelak di tapi cha omle mati nai mu. Ero payau korang kocha mati bu. Tazong dia apa mati resoye. Cuma roye yongji jin. Cuma roye payau tu kembau matare mnyatariga. Tapi soye ni aja om shira pshete. Orang itu korang payau mati le itu aja. Ero payau galai cuma rogo. No tersingkan apa mati bu ti jin bawa galai. Tu ne korang kocha ti jin antara rogo lazi jin apa pshete. Amin. Hallelujah. Jangan sampai mampu gudi awal sih ye, tu nama moshi lu kore, tuha lewe lu dia, tapi me paro biye ye nello, me yongji tu payau mati de, yutu kogue de, na payari gu kogue de, paro biye ye nello re ma, cibinge de lu dia pade, ame an ozi agam ne, eri lu gu payad kenga, tu ye lu miao gu, keno po ye adua, cimazwa atom piu de lu dia pade, tuha Itulah luego, lumio longjo, digego, katane anasin dia pade paroye latihani, keno kere ludiya pade. Ari bim tu ye atta daya tujam hunkaro, tuha payah dekengo, korang koja ni nchen sai. Nyembure sore ya be. Orang zaman itu, jangan sampai gupaji ya. Tiap hari jangan kini tungsel le, angin tersea ni senyama.
Pamme, 1, 2, 3. Tara Pia Sehlo Domuye, Ego do Birin, Paro Bienne, Tui Joma Savi, Pida, a pound o' night. Name Lacana, Ambuedo, a mo alone zone dogo, Puyue, Idrela, a muta, a pound o' shima, Maha de Goro ne, a lo chumma puedo, a moya, a pound o' go, Pialiare, Tara Pia, Nenaro go, Goran go, Jep, Pumia Yado, Prophet Moshe Gedo, not a pan, Idrela, a mu night, tu nin to the Prophet the zone. The Bamya Mapometon Moshe di Tu Keto Payago Mimbure do Tu Lomio Payago and Nike Payago Nanezwa Mimbure do Mashi Bulo Jansaga Dorhara Pite A Dagaro Jama to the Dolly was saying Komu Pisire Mace Romati Jama Moshe Ayamana Lupite Madame Lazo Jansa Bloody Bolizo Idrela and Yoma Tu Lomio Ayin don't let me shivu, now let she la mam, hope for it. A diar, the dog can cut a case up today. The Mijama di Jansa, Pian Pian Mijama, Sengene car, Piat came, Jama, Moshe Lukuro, Tikumishido, Bula, Jama, a tere mano, a di Pian Yare say Pieteca, Jama, Kanakana, Yamidi Jansa, Pajieca, Jama, the Boba, or Eli de Cushi, and a palace or Itrela, a mule night, Mapo Matono, Yotara. အဲ့တော့ကျမတို့ကဣသရေလအမျိုးတွေမှာဟုတ်ဘူးလေတပါးအမျိုးသားတွေဖြစ်တယ်ဆိုတော့ကျမတို့တပါးအမျိုးသားတွေထဲကတော့ပေါ်ရင်ပေါ်လာနိုင်တယ်ဟာလေလုယာအာမင်အဲ့တော့တပါးအမျိုးသားတွေတဲ့ကနေဖယားသခင်ကိုမောရှေကဲ့သို့အာမင်ဖယားကိုနတ်နေစွာတည်တဲ့သူတွေပေါ်လာနိုင်တာဖြစ်တယ်အာမင်ကျမတို့အဲ့ဒီသူတွေဖြစ်ရအောင်ဟာလေလုယာအကျမတကယ်ပဲဖယားသခင်ကိုကျမတောင်းဆိုရဲကိုရော ဟုတ်တယ်ကျမတို့လူသားဖြစ်တဲ့အခါမှာတခါတည်းရမှာဖယားသခင်နဲ့နော်မယဉ်နီးခြင်းနဲ့အချိန်နေရှိတယ်ဖယားသခင်ကိုကြောက်ပြီးတော့အဝေးမှာပုန်းတဲ့အချိန်နေရှိတယ်ဒါပေမဲ့ကိုရောကျမကိုဆွဲခေါ်ပါမောရှေကဲ့သို့ကျမရဲ့အသက်တာဖြစ်ခြင်းနဲ့ကိုရောကိုတာ၍နဲ့နဲဆိုတာသိခြင်းနဲ့ဘာလို့လဲဆိုတော့ဖယားသခင်ကိုသိခြင်းကဘဝမှာအကောင်ဆုံးသောအရာဖြစ်တယ်အာမင်အကြီးမြတ်ဆုံးသောဖယားရဲ့မိတ
အရင်နှီးဆုံးသောသူဖြစ်မယ်ဆိုရင်ဘလောက်တောင်မှကြီးမားတဲ့အခွင့်အရေးတွေရလိမ့်မလဲအာမင်အဲ့တော့ကျမအနေနဲ့ဒီနေ့မှာဘာကြောင့်လေးလာသွားခြင်းလဲဆိုတော့မောရှေရဲ့အသက်တာမှာဖျားကိုတည်ခြင်း ပြီးတော့တဖက်မှာဣသရေလလူတွေဖျားကိုတည်ခြင်းသူတို့မောရှေကဣသရေလလူတွေရောက်ဖြစ်ပါတယ်ဒါပေမဲ့မောရှေဖျားကိုတည်တာနဲ့ဣသရေလလူတွေဖျားကိုတည်တာမတူဘူးဖြစ်တယ်မောရှေကအနာသလေဗယ်နောက်ထပ်နည်းနည်းတဲ့နေရာကနေဖျားကိုတည်တယ်ဣသရေလလူတွေကလည်းဖျားရဲ့လူလို့သတ်မှုချင်းခံရတယ်ဖျားကသူတို့ကိုတီးတန့်ရွေးကောက်တယ်သူတို့ကိုကတိတော်ပြီးသွားဖို့ခေါ်လာတယ်အများကြီးဖျားသူတို့ဘုံမှာကောင်းမြတ်တဲ့အရာတွေ
mui phwa la chin ne patat bi juma a nei ngai pyo pya chin moshi mui phwa de a chei ma pharo bhyin ga itrila lu re go lu myo dong tat phyat phoe yan do lou saung ni da phit de itrila lu re a yan klei mui lon lo a ro klei ga balaw thi mui le so lo shin mui pe de lu daw ma lo wan swe de de daw ma lo daw klei ga ta kha re a ji swa ne mui da wan swe de ga လာတော့မရှိသေးရဲ့လမ်းမှာကလေးကထွက်ပြီးနေပြီเนาะအဲ့လောက်ထိကလေးကမွေးတယ်အရင်လဲညားလာတဲ့အခါမှာဖာရောကကြောက်တယ်ငါ့ရဲ့နိုင်ငံမှာသူတို့ကအင်အားကြီးတဲ့သူတွေဖြစ်လာရင်ငါတို့နိုင်ငံဟာပျက်စီးသွားလိမ့်မယ်အဲ့တော့ဒီလူတွေဟိုကိုငါပျက်ရှင်းရမယ်ဆိုတော့စိတ်ကူးနဲ့သူဟာဖြစ်စီးဖို့ရန်အတွက်လုပ်တယ်ဘာပြောလဲဆိုလို့ရှိရင်ကျွန်တော်တို့ထွက်မြောက်ကြအခန်းကြီး
အော်အားလုံးလည်းသိရအရှိအလေပိုင်းဒေတာဖြစ်တဲ့အတွက်ကြောင့်မူးခေါင်တယ်ဒါပေမဲ့သူတို့နိုင်ငံတစ်ခုလုံးရဲ့စိုက်ပျိုးရေးအားလုံးကအဲ့ဒီနိုင်မြစ်ထဲကနေရတာအဲ့ဒါမို့သူတို့အဲ့ဒီညစ်ကြိုးအရန်တန်မူးထားအဲ့အဲ့ညစ်ထဲမှာဘာလို့ဖို့သူတို့ဆုံးဖြတ်လဲဆိုတော့ဣသရေလလူယောက်ျားလေးတွေအားလုံးကိုပစ်ချခိုင်းတယ်တတ်ခိုင်းတယ်ကြည့်ပါဘလောက်ထိရက်ဆက်တယ်လဲဘလောက်ထိကလေးတွေများ
Yanduga Tamatara Tebo Yandra Pieta. You know, Tugo a sentence sound needed Lure Shire, Galego, Nitego, Pichaboya and Drum Pure Tare a mainly shire. Tomorrow boy, my little Kalima, ha, Marubo, so boy and drop it along at Tamatarala. Nemalumio Pieta, Marubo, Gia, so yaro mala. Pablo is a thumb habi that yari shire. Say yame, an engine kayame, matea, muri, jong yame, sure, thumb at hare a yari shini the lube, jumar boa, jima kanza, moshi lumue, and which my pio piagin, a paya the king, the eddy at herema, na me la canane, a lulu de piapchete. I mean, there are miracles for the believers, and near my jongji do duri, a drop piagin, and me la canal de piapchete. I mean, ro, dima papiles, ro, moshi, amiga. Two up Tara Payago, go where they do pite, Eripin, two a yaw jaga, Lewi dapit. A Daniabin Piamis with Pia the King, ye no Daniabin Piamis with Payago, tide, lure pite, the ruga. Dajamulo, through a meekin, through a parking niha, Payago, tide, a drugal lego, dumpy poyan, drug, malo chemu. Oh, yan ye jibare. Kaleri utamutabolure, no dikejima, go in pecharari, kalerigo, no go in and chema, melojimene, tapjadari, dariha, alumi, and yamyari case up today, payaye, and yaku, nose on agent lepjade, or bedoma malobane, yumji do the yadi, kaleo tambutabu and redlu ad. A chua pure, no tapama pipabu, no kalega, no adaption, leda mamma hoda, bite him, I wish she did him hope. Paya the king, di. Tadamio, Pira, the Piai, a gen zero, Pieta, and don't you want them more tabulu at it. A di, a mutami at Kalum, a tapichum, or the valo was some piales or all, a mutamiga, dinya shire, a mutami pite at what? Tuga, three calego, parop in pure dime, ye or pichare, dame pane pichare, so pacaline pichar. No, or tua, pacaline ma, calego te, piro, ye ma, tua, new light. A mutami, I am dinya shire. သူဒီဖျားကိုကြောက်ရွံ့တော့သူဖြစ်တယ်သူဒီတန်ရှင်တော်ဝိညာဉ်တော်ပေးတဲ့ဉာဏ်ပညာနဲ့ပြီးွားတော့သူဖြစ်တယ်အဲ့တော့ကျမတို့ဘဝမှာဖျားပေးတဲ့ဉာဏ်ပညာအယမ်းမဲ့လိုအပ်ပါတယ်တန်ရှင်တော်ဝိညာဉ်တော်ကိုကျမတို့ရဲ့နေ့စဉ်တိုင်းမှာလမ်းပြပေးဖို့ရန်အတွက်တောင်းဆိုဖို့လိုတယ်သူ့ရဲ့ပညာရှိခြင်းကြောင့်သူဒီကလေးကိုကယ်တင်ဖို့ရန်အတွက်သူဆုံးဖြတ်တဲ့အတွက်သူ့ရဲ့မှ
ူတွေကိုကဲတင်တဲ့လူဖြစ်လာတယ်။အာမင်။ကျမတို့ဘယ်တော့မှမသိနိုင်ဘူး။ကျမတို့လုပ်လိုက်တဲ့အမှုတစ်ခုဟာလာမယ့်အနာဂတ်မှာဘလောက်ထိတောင်မှလူတွေအတွက်ကောင်းကြီးဖြစ်စေနိုင်တယ်လဲဆိုတာကျမတို့ဘယ်သူမှမသိနိုင်။ဒါကြောင့်မို့လို့လေရရမှာဖျားကိုဥဆောင်ခွင့်ကျမတို့ပေးဖို့လိုတယ်။ကလေးတယောက်ကို तू ကဲစေလိုက်တာတနေ့မှ तू ကိုယ်တိုင်ကဲစေခြင်းခံရဖို့ရန်အတွက်ဖြစ်လာမယ်လို့ तू မထင်ထားခဲ့ဖျားကံအံ့ဩပေါ်ရကောင်းတဲ့အမှုတွေကိုပြုတယ်ဖျားဖြစ်တယ်။ဒါကြောင့်ကျမတို့ဒီအရာရာမှာလှုပ်လေရရမှာဖျားရဲ့အတန်ကိုနားထောင်ဖို့ရန်အတွက်လိုတယ်။အာမင်။အဲ့တော့သူ့ရဲ့အမေကမျောလိုက်ပြီးတော့ तू ကဘာလုပ်လဲဆိုသူ့သမီးကိုတင်ပေးတယ်။မီရီယံကိုတင်တယ်။သမီးသွားပြီးတော့လိုက်ပြီးတော့ကြည်ပါဒီလေဒီပခတ်ကလေးကမျိုးသွားတဲ့အခါမှာဘယ်ကိုရောက်သွားမလဲဆိုတော့လိုက်ပြီးတော့ကြည်အဲ့ကေလို့ဖာရောဘုရင်ရဲ့နန်းတော်ကသူ့ရဲ့သမီးတော်နဲ့သူရေချိုးတဲ့အချိန်မှာတွေ့ကောင်းတွေ့နိုင်တယ်ကြည်ပါဒီအမျိုးသမီးကဘောင်မျော်လင့်လဲဆိုရင်မျက်နှာသာကိုသူမျော်လင့်တယ်ဖယားသခင်စီကနေလာမဲ့ divine intervention ကိုသူမျော်လင့်တယ်ဖယားသခင်ဟာသူ့ကိုကယ်ဆယ်ပေးလိုက်မယ်သူ့ရဲ့သားကိုကယ်ဆယ်ပေးလိုက်မယ်လို့သူမျော်လင့်တယ်သူဒီတိုင်းပဲလေထဲမှာเนาะဒီပခတ်လေးထဲမှာမျောလိုက်တာမဟုတ်ပါဘူးဖယားသခင်ကဒီကယ်ပဲသူ့ကိုအကြည့်ရှုကြွမယ်လို့သူယုံကြည်ပြီးတော့လိုလိုက်တာဖြစ်တယ်အဲ့တော့ကျမတို့ဒီလေအမြဲတမ်းမှာဖယားခင်ထံကနေမျက်နှာတော်မျှော်လင့်နေဖို့လိုအပ်တယ်နော်ငါဘွားတော့သွားပါပြီငါဘွားတော့ဆုံးရှုံးပါပြီလို့ထင်မို့ရန်တော့မဟုတ်ဘူးအာမင်အဲ့တော့ तू မျှော်လိုက်တဲ့အခါမှာတကယ်ပဲ तू မျှော်လင့်ထားတဲ့အတိုင်းပဲဖာရောဘုရင်သမီးရေချိုးတဲ့အချိန်နဲ့ကွတိဖြစ်နေတော့ तू ဒီပခတ်ကလေးကိုတွေ့တဲ့အခါမှာကလေးကိုချက်ချင်းချစ်သွားတယ်မွေးစားဖို့ရန်တော့ तू ဆုံးဖြတ်လိုက်တယ် तू သိတယ်ဒီကလေးကဟေပြဲကလေးတယောက်ဖြစ်တယ် तू အဖေကတက်ဖို့ကြံနေတာဒါမဲ့သူ့သမီးကဖခင်ရဲ့
Nyanada Moshi Boma Tabi at Twitcha Makese Benimini I know. I may ain't him a Miriam Ale, Yaldua Biro Bure. Tikale go Kale Taimo Yandra, Tain Lo Shila, Hebe Mute Media, Jama Kobe me. A meaji, the mute, carried them beat Hara. Dilopilale me, a lopilla and Bab Yoyamis, what a carried them beat Hara. Pinya shide meekin, Payago tide meekin, Payago chowte meekin, apia Moshi ha. At the Biani, look here, Pieta. But tomorrow delay, Pinya shide to Pipolure. Tomorrow, Mita zu winnego, Manapiasilo maya, Gakoire to Ripipolure. A mirema mienada would rope poma geniani polo ade. Ame, a ripinya shide zagari ne, Trupua would taint young people yander and lo ade. Ah, hallelujah, tomorrow de Tawin sheep, Yawangama Tawin shide. Ame, Mitazo then Gagway and Papilamles, Anagama, then Gagwere do up Lurim Yamias of Yanley Biro Gongji Kanzaya Mapchete. Ame, or then Tadamide, Gagweba, Saraman, Luyulo, Mayapo yander, a tuir on a Gagweba, Sudan Jene Gagweba, no gobet on a Gagweba, Trupoma Yanadago, Jinaba, Hallelujah, no gobet the Rupoma, Jinaba, the Gipiak and Opoya. ကောင်သူရဲ့အသက်တော်လာမယ့်အနာဂတ်မှာအသုံးပြုမှာဖြစ်တယ်။အာမင်အဲ့တော့သူကယ်ဆယ်လိုက်တဲ့အတွက်သူရဲ့သားဟာလည်းနန်းတော်ထဲမှာရောက်သွားတယ်။မောရှိကအဲ့နန်းတော်ထဲမှာကြီးပေမဲ့သူ့ရဲ့မိခင်ကပဲသူ့ကိုတောင်းလျှောက်စောင့်ရှောက်တဲ့သူဖြစ်တယ်။အဲ့တော့သူတားကိုထိန်းတဲ့အခါမှာသူကတကယ်ဟေဘဲရဲ့ဖျားဖြစ်တဲ့ထာဝရဖျားနဲ့သူဟာမိတ်ဆက်ပေးတယ်။ဖျားသခင်ရဲ့နှလုံးသားကိုသင်ပေ
Hallelujah. Amen. အဲ့ဒါအံ့ဩစရာကောင်းတဲ့ဘုရားသခင်ဟာ ကျမတို့ကို သူ့ကိုသိဖို့ရန်အတွက်အမြဲတမ်းမှာနီးလမ်းမျိုးစုံနဲ့တကားတွေဖွင့်ပေးတယ်ဆိုတာကိုတွေ့မြင်ရတာဖြစ်တယ်။ Amen. မိုးရှေကဖျားရဲ့အကြောင်းကိုနန်းတော်ထဲမှာနေကြတဲ့ကနေသိတယ်။ဘာလို့လဲဆိုတော့သူ့မိခင်ကသူ့ကိုထိန်ချောင်းပေးတဲ့သူဖြစ်နေတဲ့အတွက်ကြောင့်အဲ့တော့တရက်ကြတော့ဖာရောရဲ့နော်ဒီအေဂုတုလူကဣသရေလလူတယောက်ကိုရိုက်နှက်တာကိုသူမြင်တဲ့အခါမှာသူ့ရဲ့အထဲထဲမှာမတရားတဲ့အရာကိုမြင်တော့သူမခံနိုင်။ အမောရှိသည်အစကလေးရပြင်ဖျားရဲ့နှလုံးသားသူ့ရဲ့အထဲထဲမှာရှိတယ်။သူတရက်မှာပြည့်ညတ်တော်တွေကိုပေးတဲ့ law giver ဖြစ်လာမှာ။အဲဒီ law giver ရဲ့အထဲထဲမှာဘာရှိလဲဆိုတော့အဲ့ဒီ laws နဲ့ပတ်သက်ပြီးတော့တန်ဖိုးထားတဲ့သူရှိတယ်။တန်ဖိုးထားတဲ့နှလုံးသားသူ့ရဲ့အထဲထဲမှာရှိတယ်။လူတွေကိုမတရားရိုက်နှက်တဲ့အရာကိုသူမလိုလား။အဲ့တော့ကြောင့်ဘာလို့လိုက်လဲဆိုတော့ အဲ့နန်းတော်ရဲ့ကနေသူထွက်ပြေးရတယ်ထွက်ပြေးပြီးတိုးထဲမှာနှစ်၄၀သွားပြီးတော့မီဒရမ်ပြည်မှာသူသွားပြီးနေရတယ်အဲ့ဒီမှာသူအိမ်အောင်ကြတယ်ဒါပေမဲ့တရက်မှာဖျားသခင်ရဲ့အတန်တော်သူ့စီကိုရောက်လာတယ်ဘာမှရောက်လာလဲဆိုတော့မီးလောင်နေတဲ့ခြုံမုံမှာရောက်လာတယ်သူကစကစားမှာတော့အဲ့ဒီခြုံမုံမှာမီးလောင်တာဘာကြောင့်လဲဆိုတော့သူမသိအဲ့တော့သူသိခြင်းနဲ့စိတ်နဲ့စိတ်ဝင်စားနဲ့သူလှည့်ပြီး
lare. Moshe, then nene a yak a tension and me pity. Chaining with chupa, so be pure. Erikamatu Dahata mantano mohodo. Tahatara payasi a lare at the me pimezwa to the ditami. To worry, Matan came up payaw to tibare. To ye me king ye, tuntem pay mujan to payaw and a dire. Dabbe mele to ha paya the king, nyen a chin sign, a dwejo machide. Paya the king o, nyen a chin sign. မိတ်ဆွေတယောက်ကိုတည်တဲ့ကဲ့သို့သူတည်တာမရှိသေးဘူးကျမတို့ဘဝတက်တာမှာလဲတစုံတယောက်ရဲ့တုန်တန်ပေးမှုကြောင့်ဖရာကြောင့်ကြားဘူးတယ်ဖရာသခင်နဲ့ပတ်သက်ပြီးနားလေတယ်အဲမိတ်ဆွေအဲ့ဒီအစ်စင်မှာပဲကျမတို့ရက်နေလို့မရအောင်အဲ့ဒါကကျမတို့ဘဝကိုရှေ့ဆက်သွားမယ်အရာနဲ့ပတ်သက်ပြီးတော့လမ်းပြပေးနိုင်မှာမဟုတ်ကိုယ်တိုင်ကိုယ်ကြဖရာနဲ့သိဖို့လိုအပ်တယ် hallelujah အဲမိုးရှင်ကအဲ့ဒီ divine encounters ဆိုတဲ့ဖယားသခင်ရဲ့မျက်နှာချင်းဆိုင်တွေ့ခြင်းတဲ့ကိုသူရောက်သွားတယ်အဲ့မိရောက်ခါစားမှလေမိုးရှင်ကဘာဖြစ်တယ်လဲဆိုတော့ကျမနဲ့အတူကြည့်ကြအောင်ထွက်မြောက်အခန်းကြီး3မှာထွက်မြောက်ရအခန်းကြီး3အငယ်6မှာငါသည်တင်းအဘအီဖယားအာဗြဟံဤဖယားဣဇက်ဤဖယားယာကုပ်ဤဖယားဖြစ်သည်ဟူ၍၎င်းမိန့်တော်မူ၏မိုးရှင်သည်ဖယားသခင်ကိုမကြည့်ဝန့်မိမိမျက်နာကို
Pongliet nearly. Amen. A demamial is a moshe, payout, such a twitchima. The tweet on the tweet, a more beer on payout, machine, ballo lace, a minna won't have you pong honey. Oh, payadakin, I tweet on a three on my way. Payout, I'm a cheap. Jiao say she. Jamarle Pia the king was sa sa tika zama. A yan chow de holam hobula. Matui yebu. A tuyame a yagu po bido so yene. Tame an oze a gauna. Any payago machi yeba boosure moshia. The name of papilla lazo. Payam yena chinsai. The mace we gado. Mace no sette. Dupilla. Hallelujah. And now gamma. Payago pure. Goro. Goro ye bongo genogo piava. So be your paya ye bongo piata kine. Ye yens what down so de dujipilla. Bajangle. Tuha. Payago thilele. Po be your teaching lily. Pete. Payayam yamo dogari. Jamaru de paya the king. Thilele. Po teaching lily. Or jamaru payao matire lurigaro. Teaching ze nebare. Cholulia payam sang up, palo lace rot, the payao teacher, mammies and boudé lo pieta. A German in a abejane, the ayani sang at his harmony bane. Satemi payazigo, towin jiva, chela and lanjiva, jenza di lo bure, not tando chinkalo, nadi late no tando chinkado mumide, ame. A jamaro di payadi can tango, chinkabulu at the ayens on jamaro bagani chela and lama. Lan lily, then poito was sang a lily. Two of poor beer teaching la lily, two in your mouth of a tender piozia near Pilla lily, Pilla lime, ame, and Saturday mirror chinka jiva, moshi, and little boagani to sagera. Payago, yen a mouth or laya mouth, chow needed boagani to sagera, pite. The men moshi ga di a chain in my bema yet thank him. Moshi at that dart him, payaga, popo, we pumpyalo yao, popo, we do now, sway colo yao. Do it at that dartima, San Jane the cook. She go, she get it. Do it at that in my pay out, they can lodge in it alone at a cushy. And I got ballets or Abraham is a Yakov Domale, she get it alone that today. And I got knock and in alone that. Pay out the candy, two tango, chink at it, do dango. Three in alone now, Miran Gide, pay up today. Hallelujah. Jenna Malid Lobure, Dawe go pay up, Nienekama. Lumian the long arm, Nienna Mong, not alone that. Chide payab today. Ame, or Jamaru di payadigan tango chinka chine so ye, payago popo beat a teachin' it so ye, Jamaru and along daga mammo lure, balloon along nam yo shiamle, na canin along da shiame. Hallelujah. Payaga Abraham o Pablo to ye mace we yin o colles or Abraham a payab babio pure na canet draja. Payab babe down so to a paid it dra. Payaga deep diani twala balo pure kamale twalare. Payaga home you would do a pure come out to doare. Dimuan pian lava pure come out to pian lare. Tago down a come a pere. Name piamo bioye, piane. Bamaso, payagin piola, the miago, nakamu son pietare. Elo lurigabe, payatango. A chinka loyara piet. Ame, a chuasinzare, pianga potigene. Pianga pobiro, a mingene. And that earth rope below lobo song pia so piake, guru, geno sang up bare, geno go pimpiaba. Miss we, any suit down downy, young yamam, ho. Sorry ba, Jim say Macau, Miss we, piami model la, allow me louis, whoop shit. A look bureau malazi, geno bureau, ho, damn it, a timothy bane. Piad came with him and bureau me out. Piad can do his cigargo, not town a dure gooda. Ta yue pun piare payad kim pite. Hallelujah. Payad tu is the gago, tambo tare dure guda, tu ye anama tara. Jamaru rama, jamaru the gao, alina matare lure, tambo matare dure, anizo matala. Be tamale, hold no, Sagana matane lure, we mabe, sasan. No, let me dege go go and alone out, tibido, let to it go net a to do. Account he pore dure guda, anizo matara pite. Dilobe payad can let to the gago. Nee way maja not how they do that to an ama tajin. Abraham upiaga, tut dao, babo down so reka. Abraham a pede. Abraham pede ka, payaga, aima, pimpiare. To go to Jehovah ye, payaso bido, Abraham o pimpiare. A chalurea, payagingo, Jehovah ye, pimati cable. No emati cable. Gabauza arene ewara mamati cable. Damn a payad candy, Jehovah ye, surao. Abraham, ti queen ya, pajang le ti la. Tu a paya down ne yao, be de dra. Abraham, I'm a party queen ya, so paya got down ne. Tu down ne yao, tu be, taupan be de. Wow, di yanga de gay gojima de pimbia jepchete. Paya got jumaru go pyama poy and dra down ne.
ဖျားသခင်ကိုတည်ခြင်းဆိုတဲ့အကြောင်းနဲ့ကျမတို့သွားခြင်းတာဖြစ်တယ်ဟာလေလုယာဟာလေလုယာဖျားသည်ကျမတို့ကို तू ဖွင့်ပြချက်တစ်ခုခုပေးမဲ့အခါသူ့ဘက်ကနေကျမတို့ကိုသူပို့ပြီးတော့နည်းနည်းတဲ့နေပယ်တွေကိုခေါ်သွားတဲ့အခါခါတိုင်းမှာကျမတို့ကိုတောင်းဆိုတဲ့အရာရှိတယ်ဆိုတော့မမေ့ပါနဲ့အာမင်ကျမနဲ့အတူပြောအောင်ဖခင်ကတောင်းဆိုရတဲ့အရာရှိတယ်နာခံဖို့ရန်အတွက်တောင်းဆိုတယ်အဲ့ဒီနာခံခြင်းတွေကိုကျမတို့လာပြီလားဖခင်ကတဲ့ကိုဒီတလုံးမှာဘာတွေလုပ်ဖို့ရန်အတွက်တောင်းဆိုနေလဲဘယ်နေရာကိုသွားဖို
ပြီးတော့ငါဖះပို့တိကျင်နေလို့မရဖះကစစ်ဆေးမှာစစ်ဆေးမှာ ကျမတို့တော့မှလူတယောက်ကိုနော်ယင်းနေတဲ့အခါမှာစစ်ဆေးတယ်မဟုတ်ဘူးလားသူကတကယ်ပဲငါ့ဘုံမှာတစ္ဆာရှိမလားဆိုပြီးစစ်ဆေးတယ်ဒီလိုပဲဖះကလည်းကျမတို့စစ်ဆေးမှာမိုးရှေကိုလည်းဖះကင်စစ်ဆေးတယ်မိုးရှေဖះကင်စစ်ဆေးတယ်နာခံခြင်းရှိမလားဆိုတဲ့အရာစစ်ဆေးတယ်အဲ့တော့ဣတရီလာလူတွေကိုမိုးရှေကိုတွားပြီးတော့ကဲနှုတ်ဖို့ရန်အတွက်ဖះကလွတ်တဲ့အခါမှာလမ်းမှာတရက်မှာပါဖြစ်လေဆိုလ
ံခန်းကြီးလေးအငယ်24 25မှာခရီးသွားစဉ်တွင်စခန်းစရက်၌သာရဖရာသည်မောရှိကိုတွေ့၍ကွမျက်ချင်းကရှာကြံတော်မူ၏ဟာဖရာကမောရှိဘာကြောင့်မလို့တက်ဖို့ရန်အတွက်ရှာတာလေထို့အခါဇပေါ်ရသည်ဓာတ်ကိုယူ၍တားဤအေးဖရာကိုလှိဖြက်ပြီးမှလင်းချေရင်၌ပြက်ဝတ်လျက်အကယ်စင်စစ်သင်သည်အကျွန်ုပ်၌အသွေးနှင့်ရှင်သောလင်ဖြစ်သည်ဟုဆို၏ဒီမှာဗာမြတ်တလဲဆိုမိုးရှေဟာသူ့ရဲ့သားနှစ်ယောက်ကိုအရေးပြားလိချင်းမင်္ဂလာမပေးထားဘူးဆိုတာမြင်ရတယ်။သူ့မိမခွင့်မပြုတာလားတော့မသိဘူး။ဘာလို့ဆိုသူ့မိမ mid run လူမျိုးဖြစ်တယ်။သူနဲ့လူမျိုးခြားလည်းဖြစ်တယ်။ culture လည်းမတူဘူး။သူရဲ့ကိုးကွယ်မှုလည်းမတူဘူးဖြစ်တယ်မိုးရှေမိမ။အဲ့တော့သူ့မိမက mid run လူမျိုးဖြစ်တဲ့အတွက်ယဉ်ကျေးမှုလည်းမတူဘူး။အဲ့တော့သူ့သားနှစ်ယောက်ကိုရေပြားလှိဖို့ရန်တော့ခွင့်မပြုတာလည်းဖြစ်ကောင်းဖြစ်နိုင်တယ်။ဒါတော့မသိဘူး။စံစာထဲမှာတော့အတိအကျမဖော်ပြထားဘူး။ဒါမှမဟုတ်မိုးရှေကိုယ်တိုင်ကဖះရဲ့ဗရိညင်ကိုလိုက်ဖို့ရန်အတွက်မိနေတာလေဖြစ်ကောင်းဖြစ်နိုင်တယ်။သားတွေကိုဖះရဲ့ဗရိညင်ထဲမှာတီစေဖို့ရန်အတွက်မိနေတာဖြစ်ကောင်းဖြစ်နိုင်။အဲ့ဒီခါမှာဖះကဘာလုပ်တယ်လဲ။ကိုမျက်ဖို့ရန်အတွက်ရှာတယ်တဲ့။ဟာဖះခေါ်ထားတဲ့လူနော်။ဣသရေလလူတွေကိုကယ်နှုတ်ဖို့ရန်အတွက်ဖះနေရာချထားတဲ့လူဒီလူ။ဒါပေမဲ့ဖះကကံသူ့စကားကိုနားမထောင်တဲ့အခါမနှမြုံ။အဲ့တော့အချို့လူတွေကိုယ့်ကိုအရင်အထင်မကြီးပါနဲ့ငါဖះရွေးကောက်ထားတာငါအမှုတော်ဆောင်ဖြစ်သွားပြီငါဖះစကားနားမထောင်ဘာမှမဖြစ်ပါဘူးမထင်နဲ့မောရှိ ው တောင်ဖះကွမျက်ဖို့ရှာတယ်ဆိုဘယ်သူကလွတ်နိုင်ပါလဲအဲ့တော့ကိုယ့်ကိုဖះစကားနားမထောင်လဲရတယ်လို့ထင်နေတဲ့အတွေးခေါ်တဲ့ကနေထွက်လာဖို့လိုတယ်ညီကောင်မောင်မတို့အာမင်ဘယ်သူကမှဖះစကားကိုနားမထောင်မဲနဲ့လှုပ်ချင်တာလှုပ်နေလို့မရပါဘူးမောရှိတော့မလွတ်ဘူးဖြစ်တယ်အဲ့တော့အဲ့ဒီမှာချက်ချင်းပဲဇစ်ပေါ်ရကအေးပြားလှိပေးတဲ့သူ့ရဲ့သားနှစ်ယောက်ကိုပြီးတော့သူပြောတယ်သွေးနဲ့ရှင်နဲ့ဗရိညင်ထဲမှာရှိတဲ့သူဖြစ်တယ်ဘုရားခင်ကအသွေးနဲ့ရှင်နဲ့ဗရိညင်ထဲမှာကျမတို့ကိုရှိစေချင်တာဖြစ်တယ်ယေရှုခရစ်တော်ကိုကျမတို့ရဲ့ဘဝအသက်တာထဲမှာလိုအပ်တယ်ဟာလေလုယာအဲ့တော့ကျမတို့ဒီယေရှုကိုမရဘဲနဲ့ဘဝအသက်တာမှာဘလို့မှရှေ့ဆက်လျှောက်လို့မရအောင်ဘုရားနှစ်သက်တဲ့အသက်တာမှာဘလို့မှကျမတို့အသက်ရှင်လို့မရနိုင်ဘူးဖြစ်တယ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ဘုရားကသူ့စကားကိုနားထောင်နေသူကိုပဲသူ့ရဲ့အနီးနားကိုဆွဲခေါ်တယ်ဆိုတာကျမတို့တွေ့မြင်ရတာဖြစ်တယ်အာမင်အဲ့တော့မောရှေကဣသရေလလူတွေကိုကယ်နှုတ်ဖို့ရန်အတွက်အေဂုရုပြည်ကိုသွားတဲ့အခါမှာလေဖခင်ကအေဂုရုပြည်မှာနမိတ်လက္ခဏာတွေလုတ်ခိုင်းတယ်။ဖာရောကအလွန်ရစ်စက်ကြမ်းကြုတ်တဲ့အာဏာရှင်ဖြစ်တယ်။အဲ့တော့သူ့လက်ထဲကနေလွတ်ဖို့ဆိုတာကဘလို့နည်းမှလူအနေနဲ့စူးစမ်းလို့မရနိုင်။အဲ့တော့ဖခင်ကအဲ့မှာမပါလို့လဲဆိုတော့နမိတ်လက္ခဏာပြဖို့ရန်အတွက်မောရှေကိုပြောတယ်။မောရှေတယောက်ထဲကနေပြီးတော့သွားရတယ်။မောရှေနဲ့အတူတူသူ့ရဲ့စကားပြောပေးဖို့ရန်အတွက်ကိုယ်စလဲဖြစ်တဲ့အာရုံနဲ့အတူတူသွားတယ်။အဲသူတို့နှုတ်သွားတဲ့အခါမှာဖះကမောရှေဘာပြောလဲဆိုအဲ့ဒီနိုင်မြကြီးကိုအသွေးဖြစ်ဖို့ရန်အတွက်လှုပ်ပါလို့ဖះကပြောတယ်။အဲတော့ तू လှုပ်တဲ့သူ့ကိုဖះသခင်ပေးတဲ့နော် instruction အတိုင်းနီလန်တိုင်းမဲ့ तू လှုပ်တဲ့အခါအဲ့ဒီနိုင်မြကြီးကတစ်ခုလုံးကတကယ်တမ်းတော့ရေနော်အစတုန်းကရေအကောင်းကနေပြီးတော့အသွေးအရောင်ပြောင်းသွားတယ်ရေတွေအားလုံးကနံပြီးတော့စိုက်ပျိုးရေးလဲလို့မရတော့ဘူးတောက်သုံးလို့လည်းမရတော့ဘူးရေချိုးလို့လည်းမရတော့ဘူးဘာအတွက်မှသူတို့အသုံးပြုလို့မရတော့ဖြစ်သွားတယ်။အဲ့ဒီစဉ်းစားကြည့်ပါအဲ့လိုမျိုးအချိန်မှာဖာရောဘယ်လောက်ထိတောင်မှစိတ်ဆိုးမလဲဖာရောဘုရင်ကကျွန်မပြောတယ်နော်သူကအလွန်ရက်စက်ကြမ်းကြုတ်တဲ့သူဖြစ်တယ်။နည်းနည်းလေးသွားထိရင်တောင်မှပေါက်ခွေးပြီးတော့တက်ပြက်မှာအခုကအကြီးသွားထိတာတနိုင်ငံလုံးရဲ့စီးပွားရေး
Jamma ye a gong tikai gonga pite. Ero da paro ga tugu, the poyandra, a nyaji, a jang shi. Ero de gay da mo shiga payao, mithi boo so ye. Dilo jimare a loco, do lo nai mam ho. And I'm a devil rich, Jamara payago, the game men a chance, I'm devil lure, pajang lizzo, and I got Jamaru go lo yame a yarima, ye in jimbe. Go lo yame a loadi, palaupe jima busy, and oh boy a payape tari, say charm who got Jamari at Terema, she lame. Jamat then on Malaysia masareka. Luria and ore, ha, a thing in mingly down in it, at then on Usana mamala. Jama Pume, Payaga da Jamago, Goran Goja, Matuikebu, Jama Payago da Goran Goja, Twigate at the dam, Shibu say, Jama could lonely day, Yari Jama lo ye game, ho. That is she, ma'am, ho. At the dia Biani Lara lezo, ye no ma yen that is she get a lumulum hoba. Payad can a twigalo. Payane tweeted lua, payapoma, long long sich hamushi. That's on Jamara Payane twibulu ada. I mean Payane then tweeted so Gimare emu, Balap in Gimare a yap chibizzi. Balap by go to and the yare a yabim chibizzi. Go malone nine mulo, tea gowne a yarim chibizzi, then long nine alime. Moshia, sinkora, parole sinkora, mga paroi, nepayari a gong long sinkola pide. The girl on nine yaka through go wera. ดีเนี่ยจี้โอตรุก็เนาะโกกวยล่ะဖြစ်တယ်ဒါပေမဲ့ပါရောကိုစိန်ခေါ်လိုက်တယ်မိုးရှိကိုတက်ပြင်းလဲတက်ပြင်းလို့ရတယ်ဒါပေမဲ့မိုးရှိစိတ်ချမှုရှိငါဖျားခင်စီရလာတယ်သူဖြစ်တယ်ငါ့ကိုမင်းတို့ထီလို့မရအောင်မင်းတို့ငါ့ကိုစီရင်ကြနိုင်စီရင်လို့မရအောင်ဖျားခင်ငါ့ကိုကြွေကပေးမယ်ဆိုရယ်စိတ်ချမှုမိုးရှိရဲ့အထဲထဲမှာရှိတယ်ဟာလေလုယာပြီးတော့ဒါမိုးရှိနားထောင်ခြင်းတဘာဝလို့နားထောင်
ထားတဲ့ စွန့်ရင် လုပ်ရဲမလား မလုပ်ရဲဘူးနော် ကိုလုံးလိုက်ကိုအသက်ခံရနိုင်တယ် ဆိုတော့ အခြေအနေမျိုးဖြစ်နေရဲဆိုရင် လုပ်ရဲမှာမဟုတ်ဘူး ဒါပေမဲ့ဘာကြောင့်မောရှေနားထောင်လဲဆိုတော့ မောရှေကတိတယ် ဖျားသခင်စကားကိုနားထောင်မှပဲ ဖျားအောင်ကပို့ပြီးတိခွင့်ရမှာဖြစ်တယ် ဖျားသခင်စကားကိုနားထောင်ခြင်းဖျားသခင်နှစ်သက်တဲ့ရစ်ဖြစ်တယ်ဆိုတော့မောရှေတိတယ်အာမင်အဲ့တော့ကျွန်တော်တို့တက်တာထဲမှာဘယ်လိုမျိုးပဲကြုံရကြုံရဖျားစကားကိုနားထောင်ဖို့ရန်အတွက်ရွေးချယ်ရအောင်အာမင်အဲ့ဒါကြောင့်မောရှေကဖျားရဲ့စိတ်တော်နဲ့တွေ့ပြီးဖျားသခင်ကိုမျက်နှာချင်းဆိုင်ကိုယ်တိုင်ကိုယ်ကျမြင်ခွင့်ရတယ်သူ့လိုမျိုးအရင်ကလည်းဘယ်သူမှမမြင်ဘူးသူ့နောက်မှာလည်းသူ့လိုမျိုး
ကျွန်တော်တို့လည်းဖျားစကားကိုအလွန်ကြွနားထောင်မယ်ဆိုဖျားသခင်ကိုကျွန်တော်တို့ဒီအလွန်ကြွမြင်ခွင့်ရမယ်သိခွင့်ရမယ်ထိတွေ့ခွင့်ရမှာဖြစ်တယ်ဟာလေလုယာအာမင်အာမင်အဲ့တော့နော်ဖျားသခင်ကပို့ပြီးနက်နဲတဲ့အရာတွေကို ဣသရေလလူတွေကိုလည်းမောရှေအပြင်ဖွင့်ပြတယ်လို့အဲကုတုလူတွေလည်းမြင်ခွင့်ရလိုက်တယ်ဖယားသခင်ရဲ့ကြီးမြတ်ခြင်းဖယားခင်ရဲ့ဘုန်းတရေကိုလောကတစ်ခုလုံးကမြင်ခွင့်ရတယ်ကျမတို့ရဲ့ဖယားနဲ့ကြားတွေကအင်တီမစီယင်းဤကျွမ်းဝင်ခြင်းတိကျွမ်းခြင်းကဘာအမြဲတမ်းပြန်ပြီးတော့ထုတ်လုပ်ပေးတယ်လေဆိုတော့ပဝင်းကျင်ကလူတွေဖယားကိုတိကျွမ်းလာခြင်းကိုအမြဲတမ်းထုတ်လုပ်ပေးတာဖြစ်တယ်ဟ
အဲ့ဒီတော့ကျမတို့ဒီပို့ပြီးစကားနားထောင်ပြီးဖရာသခင်နဲ့ပို့မှုအကျွမ်းဝင်ရမယ့်အချိန်ဖြစ်တယ်ဟာလေလုယာအာမင်အဲ့တော့နော်နောက်မကြဘူးဖရာသခင်ဟာနမိတ်လက္ခဏာ၁၀ခုပြုပြီးတော့ဣသရေလလူတွေကိုအဲ့ဒီအေဂုတုပြည်ကနေခေါ်ထုတ်လာတယ်ဖရာသခင်ဟာမောရှေကိုလမ်းတစ်လျှောက်မှာသူနဲ့ပို့ပြီးယဉ်ပြီးပို့ရန်အတွက်ဆွဲခေါ်တယ် အဲ့ဒီဂျာနီကအဲ့ဒီခရီးစဉ်ကမောရှေဟာနောက်ဆုံးမှာတော့ခါနန်ပြည်ကိုဝင်စားရတဲ့အခွင့်ကိုသူမရခဲ့ပေမဲ့အဲ့ဒီခရီးစဉ်တစ်လျှောက်ကသူ့အတွက်ကတော့တကယ်ဖျားသခင်နဲ့ကောင်းကင်ဘုံမှာတွေ့တဲ့ကဲ့သို့တွေ့ရတဲ့ခရီးစဉ်ပဲဖြစ်တယ်ဟာလေလုယာအဲ့တော့မိတ်ဆွေတိလားကျမတို့ဒီမြေကြီးရဲ့ကျမတို့ရဲ့အိမ်မဟုတ်ပါဘူးဘေးအရာကမှကျမတို့ဒီဟာတတ်မှတ်လို့မရဘူးဒါပေမဲ
ခက်ခဲတွေအများကြီးသူရင်ဆိုင်ဖြေရှင်းရတယ်။စားစရာမရှိတဲ့ချိန်၊တောက်စရာမရှိတဲ့ချိန်တွေသူဖြေရှင်းရတယ်။သူတကူစားပဲမဟုတ်လူတန်းတဲ့ချီအတွက်သူဖြေရှင်းရတယ်။သူ့ဘုံမှာဘယ်လောက်ဒီဝင်နေများမလဲစဉ်းစားကြည့်ပါ။ဒါပေမဲ့အဲ့ဒီအချိန်မှာတော့မောရှိကဖရာသခင်နဲ့အရင်နှီးဆုံးပုံကိုဖြစ်ခဲ့တယ်။
ဟာကျမရအရန်လေးစားတယ်စဉ်းစားကြည့်ပါကျမတို့မှာဒါအဲ့လောက်ဖိအားရှိမယ်ဆိုရင်မျက်မှောက်တော်ထဲကိုတင်တိုးဝင်အောင်မလားထွက်သွားမှသေးကြတယ်အချို့ကဖះကိုစိတ်ဆိုးရင်ဆိုမဆိုးရင်ဖះကမျက်မှောက်တော်လေးလာဖို့အချိန်တောင်ရှိတော့မှာမဟုတ်ဟိုကိစ္စဖြေရှင်းဒီကိစ္စဖြေရှင်းတချို့ရဲ့ဒီမှာဆိုမောရှီကမနက်ကနေညအထိတောင်မှလူတွေရဲ့အရေးကိစ္စကိုဖြေရှင်းပေးရတယ်လို့ပြောထားတယ်အဲ့တော့ဒါဆို
payad cane, genie drum, moyan, don't be real, miara, pete. Ame, or tomorrow they became more she gave payout po with thigenes and as she is, so ye, payad can tell what miram at all when la boy and relu at it. A cat carry a po be more she. ကိုဖျားသခင်စကားကိုနားထောင်မှုရန်အတွက်ဖြစ်စီတယ်အခက်ခဲတွေကပို့ပြီးမောရှိဖျားသခင်ဘယ်သူလဲဆိုတာကိုသိဖို့ရန်အတွက်ဖြစ်စီတယ်မောရှိကဖျားသခင်ပင်လယ်ကိုခွဲပေးတဲ့သူဖြစ်သူသိခွင့်ရခဲ့တယ်မောရှိကဖျားသခင်ကိုမာနမှုတွေကောင်းကင်ကနေချပေးတဲ့သူဖြစ်သူသိခွင့်ရခဲ့တယ်ဖျားသခင်ဖျားသခင်ကကြောက်တဲ့အနေရေထွက်စီတဲ့ဖျားဆိုတာသူမြင်ခင်ရခဲ့တယ်ဒါတွေအားလုံးက သူ့ရဲ့အသက်တာမှာဖျားစကားကိုနားထောင်ခြင်းကြောင့်ဖျားပြောတဲ့အတိုင်းဘာမှမဆိုလုပ်တဲ့အတွက်လှန်ကိုမြှောက်ပါဆိုသူမြှောက်ခဲ့တယ်ဖျားသခင်ထံကနေပြီးတော့သူ့စုတောင်းပါဆိုသူတောင်းခဲ့တယ်သူ့ကိုဖျားသခင်ပြောသမျှအရာအားလုံးကိုသူလုပ်ခဲ့တယ်ဒါကြောင့်မို့လို့လေသူဟာဖျားသခင်ရဲ့အသက်ဖျားသခင်ကြီးမြတ်ခြင်းကိုသူမြင်ခွင့်ရခဲ့တာအာမင်ဒါပေမဲ့မောရှိနဲ့ဣသရေလလူတွေကွာ မောရှိကဖျားကိုကိုယ်တိုင်ကိုကြမြင်ခွင့်ရပေမဲ့ဣသရေလလူတွေကတော့မောရှိရဲ့နေတစ်စစ်မင်းတို့ကတိရတယ်ဒါကြောင့်လေဖျားကိုစာငတ်မှုတိတ်ကွာတယ်အမှတ်ထားပါဖျားကိုကိုယ်တိုင်ကိုကြမြင်တဲ့လူတွေကပဲဖျားရဲ့အလိုတော်ကိုစောင့်နိုင်လိမ့်မယ်ဣသရေလလူတွေကတော့ဖျားကိုအမျက်ထွက်စေတဲ့လူတွေဖြစ်လာတယ်ဘာဖြစ်လို့လဲဆိုတော့သူတို့ဖျားခင်တဲ့ချင်းကတ်တဲ့ခါမှာနှလုံးသားမပါ မိုးရှေကဖျားခင်တဲ့ချင်းကတ်တဲ့ခါမှာနှလုံးသားပါတယ်မိုးရှေအာဗြဟံအိဇက်ယာကုပ်တို့ဟာဖျားကိုချင်းကတ်တဲ့ခါနှလုံးသားနဲ့ချင်းကတ်ခဲ့တာဒါကြောင့်လေဖျားကသူတို့ကိုအနီးဆုံးထိဆွဲခေါ်ခဲ့တာဖြစ်တယ်အာမင်အာဗြဟံဆိုဖျားခင်သူ့ရဲ့မိတ်ဆွေလို့ပြောတယ်မိုးရှေကိုလည်းဖျားခင်သူ့ရဲ့မိတ်ဆွေလို့ပြောတယ်ဘာကြောင့်လဲဆိုတော့သူတို့ကနှလုံးသားနဲ့ဖျားစီကိုချင်းကတ်တဲ့အတွက်က
Piane to do it. To name me be Momale, Piatu la Tuides or Tuimia. Dame itri la Ludiga or Piane Tuibu Yandra, Tero Sawyar. Tero Sawyo Namaka, Erima Luyar, Lungans, and Sinsin she did it. Yinzo Yipalima, no Michoa Yipuzoyare, being Jiwa in no Malasiare, being Tanshi and Tanare, my Mitoyare, Shiro Mogo Sayare, Nandama Michoa Yipalingo. Me no puzo yare, and I beat all my attentions on Tanaro, Tema Shide, bring it that and now who chinka queen yar. Darama Lurain chinka lumiabu, Yiproi mint a barabe chinka luyar. Gee, Lure Piae, Nemo Dorego chinka potra, a miadi sinsen it job here. Dame Moshe Abrahanoara, Dari job chessia, Meloke. Throwa, Pia the kingo, the queen yare, Pia the kingo, Nen a chins I do queen yare. ตรุเวมะกะบ่าวดาเวเลดีไดเมโมชีคิมมาเต้รอนเนกูกวยมาพะยาญัตนาวยิปรอเฮตบาเวญญ์กวยยารามาดาเวคิมมาพะยาทะคิงกูตุฮาคันนาเรเต้รอนมะสอบปี้บ่าวกะละกาลีเวชาปิรอพะยาเยปริญญ์ตึดตารอกูตุเตลีตะคูมาทาเรโมชีเยเต้รอนมิวอะซองยองนีเนปี้ซงเนฮามะโหชวยเรงวยเรอะอะยายซีเฉทาเรเต้เลมะโหอะรี่เต้กะตะมันยูยูเต้ลีเว ဒါပေမဲ့အဲ့ဒီအဲထဲမှာဖျားကိုသူ24နိုင်ခုနှစ်ရက်ကိုးွယ်တယ်ဘသူကအဲ့ဒါကိုစပြီးတော့တီထွင်ခဲ့တာလေသူကိုယ်တိုင်မဲဖြစ်တယ်တကယ်တော့မောရှေကတနှစ်မှာတစ်ချိန်ဖျားရဲ့မျက်မှောက်တော်တွေကိုယေဘုရဟိတ်မင်းကဝင်ရတာဒါပေမဲ့ဒါဝိတ်ကနေတိုင်း24နိုင်ခုနှစ်ရက်မျက်မှောက်တော်တွေကိုဝင်ပလိုက်တယ်ဝါဘာကြောင့်လဲအာဗြဟံမောရှေဒါဝိတ်တို့ဟာဖျားသခင်ရဲ့မိတ်ဆွေတွေဖြစ်လို
chit and along that gay shilo. Through in along that a paya the king is the gago, not how muy andra. Below chin ebe jomiabazi, below mu kakabazi, tau pea mesul and peer Abrahama. Moshika parolo lumio, sing koya mesul to sing kogere. Dawika. Two light the poy and rejoes are a sholu with thee camaro pure kama, thee can get it. Delumio Payago sing along a dreamy chitte lure, pinne lo. Payago to rogo, do ye a knee zongo, la boy and a queen ye beat up today.
ဖယားရဲ့စကားကိုနားထောင်ပြီးဖယားသခင်ပြောတဲ့အတိုင်းဘာမဆိုလုပ်တဲ့သူတွေဟာဖယားကိုပို့ပြီးသိခွင့်ရတဲ့သူတွေဖြစ်လာလိမ့်မယ်။အဲ့ဒီလူတွေကဖယားကိုတဆင့်ခံသိတဲ့သူတွေနဲ့တူမှာမဟုတ်ဘူး။ဘာသာရေးအရသိတဲ့လူတွေနဲ့တူမှာမဟုတ်ဘူး။ထုံတန်းစင်လာအရသိတဲ့လူတွေနဲ့တူမှာမဟုတ်ဘူး။ဣသရေလလူတွေကဖယားကိုထုံတန်းစင်လာနဲ့ပဲသိတယ်။တဲတော်တွေမှာဖယားခင်အစင်စင်သွားပြီးတော့ကိုးဝေရတဲ့ပုံစံနဲ့ပဲသိတယ်။ဒါပေမဲ့မိုးရှေကတော့ဖယားသခင်ကိုသူကိုးကွယ်တဲ့အခါမှာဖယားသခင်ဘုံတကူနဲ့ကောင်းငင်ကနေစဉ်သက်လာတယ်။တစ်နှစ်မှတစ်ချိန်ပဲမဟုတ်ဘူး။အချိန်ချင်းသူ့ကိုလာတွေ့တယ်။ကျမတို့တစ်ချိန်မှဆိုဘာမှမြင်ရတယ်လဲဆိုထွက်မြောက်ကြခန်းကြီး33မှဆိုရင်အဲကျမတို့ဘာမြင်ရတယ်လဲဆိုအဲ့ဒီမတိုင်ခင်လေးမှာပဲဖယားနဲ့မိုးရှေကတောင်ပေါ်မှာတွေ့ပြီးသားဖြစ်တယ်။ရ40မိုးရှိတောင်မတက်ပြီးတော့ပြည့်ညတ်တော်စေပါဘူးသွားယူတယ်။သူပြန်လာတဲ့အခါမှာအောက်မှာလူတွေကနွားရုပ်ကိုကိုးကွယ်နေကြတယ်။ဖယားသခင်အရင်စိတ်ဆိုးတယ်။မိုးရှိဖယားနဲ့ခုနလေးပဲတွေ့လာ။အောက်ရောက်တဲ့အခါမှာဖယားရဲ့စိတ်ဆိုးခြင်းတော့သူဖယားသခင်ကိုတောင်းပန်တယ်။ထမင်း33မှာသူဖယားသခင်ကိုတောင်းပန်ပြီးတော့ကိုရောကျွန်ုပ်တို့နဲ့အတူအနာဂတ်ခရီးကိုသွားပေးပါ။ကိုရောမပါဘဲနဲ့ကျွန်ုပ်တို့မသွားနိုင်ဘူးဆိုပြီးဖယားကိုတောင်းဆိုတယ်။ဘမတောင်းဆိုလဲဆိုတဲတော်မှာသူတောင်းဆိုတယ်။ခုနပဲဖယားနဲ့တွေ့ခဲ့တယ်အခုအောက်မှာလည်းဖယားနဲ့ပြန်တွေ့တယ်။ဖယားသခင်နဲ့သူတွေ့တဲ့အခါမှာဘာဖြစ်လဲဆိုကျွန်မအဲ့ဒါလေးကိုဖတ်ကြည့်စေချင်တယ်။ထမင်းအကျန်အခန်းကြီး33အငယ်9ကနေ17မှာမိုးရှေသည်တဲတော်ကိုယူ၍တက်ပြင်း၌ခဝေးဝေးစောက်ပြီးလေပရိသတ်စည်းဝေးရာတဲဟူ၍ခေါ်ဝေး၏။ထာဝရဘုရားကိုရှာတော်သူအပေါင်းတို့သည်တက်ပြင်း၌ရှိသောပရိသတ်စည်းဝေးရာတဲတော်သို့ထွက်သွားကြ၏။မိုးရှေသည်တဲတော်သို့ထွက်သောအခါလူအပေါင်းတို့သည်ထ၍မိမိတို့အသီးသီးမိမိတို့တဲတကားဝ၌ရက်လျက်တဲတော်အထဲသို့မိုးရှေဝင်သည့်တိုင်အောင်ကြည့်ရှုလျက်နေကြ၏။မိုးရှေသည်တဲတော်အထဲသို့ဝင်ပြီးမှမိုးတိမ်တိုင်းဆင်းသက်၍တဲတော်တကားဝ၌ရက်သဖြင့်ထာဝရဘုရားသည်မိုးရှေနှင့်နှုတ်ဆက်တော်မူ၏။အဲ့တော့မိုးရှေသည်ဘုရားသခင်နဲ့တဲတော်တစ်ခုမှသူတွေ့တယ်။အဲ့ဒါဟာဒီလူတွေကိုးကွယ်ခြင်းကိုပြုတဲ့တဲတော်မဟုတ်ပါဘူး။ဒါကသူကိုယ်တိုင်တီဆောက်ထားတဲ့တဲလေးဖြစ်တယ်။မိုးရှေကတဲလေးကိုယူပြီးတက်ပြင်းမှာသွားပြီးတော့စောက်တယ်လို့ဒီကျမ်းစာကဖော်ပြထားတာဖြစ်တယ်။ရိုးရိုးတာမန်တဲလေးပါပဲ။ဒါပေမဲ့အဲ့ဒီတဲကလေဘာဖြစ်လာလဲသိလား။ဖယားနဲ့ယဉ်နေတဲ့လူရှိနေတဲ့အတွက်ဖယားလာတဲ့နေရာဖြစ်လာတယ်။အာမင်။အရေးကြီးတာကဘလို့သင်ရဲ့အဆောက်အုံကခန္ဓာလဲဆိုတာအရေးကြီးတာမဟုတ်ဘူး။သင်ကဘလို့လူလဲဆိုတာကအရေးကြီးရ။သင်ကဖယားနှစ်သက်တဲ့လူလား။ဖယားစကားကိုနားထောင်တဲ့သူလား။ဖယားကိုချစ်တဲ့သူလား။ဖယားဘာပြောပြောလုပ်တဲ့သူလား။အဲ့လိုလူဖြစ်တယ်ဆိုရင်သင်ရှိတဲ့နေရာဘလို့နေရာကိုမဆိုဖယားကလာမှာပဲ။အဲ့ဒီနေရာမှာသူရဲ့ကြီးမြတ်တဲ့ဘုံတော်နဲ့ထင်ရှားမှာပဲဖြစ်တယ်။အာမင်ပြောပါအောင်အရေးကြီးရငါဘသူလဲဆိုတာအရေးကြီးရ။အရေးကြီးရငါဖယားကိုချစ်လားဆိုတာအရေးကြီးရ။အရေးကြီးရငါဖယားစကားနားထောင်လားဆိုတာအရေးကြီးရ။အာမင်။အာမင်။အဲ့လိုမောရှိရှိတဲ့တဲထဲမှာဖခင်ကဘုံတကိုးနဲ့စင်းကြွလာတယ်။တဲတကောင်းကမှမိုးတိမ်နိုင်ရက်နေတယ်တဲ့။ဣသရေလလူတွေအဲ့ဒါတခါမှမမြင်ဘူး။ဣသရေလလူတွေဖခင်ကအဲ့ဒီပုံစံနဲ့လာမတွေ့ဘူး။ဘုန်းကြီးကဘာထူးခြားလို့လဲ။ဖခင်စကားနားထောင်နေလူဖြစ်နေတဲ့အတွက်။အဲ့မှာပြောထားတဲ့စကားလေးသိကောင်းတယ်။ထာဝရဖခင်ကအဆွေခင်မွန်းခြင်းကိုနှုတ်ဆက်တတ်သည့်နိဒုမောရှေနှင့်မျက်နှာချင်းဆိုင်၍နှုတ်ဆက်တော်မူ၏မောရှေသည်တတ်သေးသို့ပြန်ဝင်သောအခါသူ၏လက်ထောက်နုံဤသားယောရှုမြည်သောလူလင်သည်တဲတော်မှမထွက်ဘဲနေလေ၏အာမင်အဲ့တော့ဘုရားသခင်ကိုမောရှေသည်မျက်နှာချင်းဆိုင်မျက်နှာချင်းဆိုင်တငယ်ချင်းတယောက်ကိုမြင်တကဲ့သို့တွေ့မြင်ခွင့်ရတာဖြစ်တယ်ဟာလေလုယာအာမင်အခြားလူတွေဒီအခွင့်အရေးမရပါဘူးလူကဖယားကိုမြင်သိမယ်တဲ့ဒါပေမဲ့မိုးရှေကတော့ဖယားရခင်ကိုမျက်နှာချင်းဆိုင်ပုတ်ကိုချင်းတွေ့မြင်တကယ်လို့တွေ့မြင်ခွင့်ရခဲ့တယ်မိုးရှေနဲ့ဣသရေလလူတွေဘာကွာလဲဣသရေလလူတွေကဖယားသခင်ရှေ့မှာမှာသူတို့လည်းနောင်တရပါတယ်ထမရ33မှာသူတို့ပြည့်ညတ်တော်10ပါဖယားသခင်စပေးတဲ့နေ့မှာပဲစပြီးအောက်မှာနွားရုပ်ကိုကိုးကွယ်တဲ့အတွက်ဖယားသခင်စိတ်ဆိုးတယ်အဲ့ဒီအခါမှာသူတို့ဖယားကိုတောင်းပန်ကြတယ်ထမရခန်းကြီး33အငယ်45မှာကျမတို့မြင်ရတယ်အားလုံးကငိုကြတယ်
ထိုမကောင်းသောတဲ့ရင်ကိုလူများတို့ဒီကြားတော့ခါငိုကြွေးမိတန်းလေအဘဲသူမြတ်တစားမစင်မဲနေကြ၏အเจ้าမူကထာရပြားကတင်သည်ဣတရီလအမျိုးသားကိုစင့်ဆိုရမိမှာတင်းတို့ဒီလေပင်ခိုင်မာသောအမျိုးဖြစ်ကြ၏တင်းတို့အလဲနိုင်ချက်ချင်းကပေါ်လာ၍ဖြက်စီးမိထို့ကြောင့်တင်းတို့နိုင်ကအဘဲအဘဲတို့ငါပြုရမည်နီးကိုငါတိချင်းကတင်းတို့တစားများကိုချွတ်ကြလောဟုမောရှိကိုမိန်တော်မူ၏အဲ့ဒီမှာကြည့်ဣတရီလလူမျိုးတွေလ
Tuh leving kayak mana amio lo pia pior. Tuh nama ya ni lah pia milian ni lah, ma pia bahpior le tu leving kayak mana amio le. Pia ti le. Tuh aku nama ya pi le pia ye amnya kupia mi nozo uma. Tegeh bela hopare. Tapi ada orang tu pi le nau pai mana pia amnya tau. Karena karena pia nozo jara be. Nau semua pia kain tuh go. Tore mana ni leze le kayak mana ati pia la ke. Ayam lebih kain mari. Cuma ru alul lure mama bawa sini. Piham ni mau road ke sangat esok ni. Kau mama bawa ni. Apa je tema? Kena piham ni leh tema mama bawa sini. Piham tu kan tangguh. Amir mana tahu ni tu piapa. Moshi ke tu nalom dah mewshi ni tu piapa. Kuro kuro segah aku cunu. Na thau melu. Sompiat thare tu piapa. Amin. Er moshi ha tu ye piham aku tu tambu thare. Pihak itu kan nyamuk togu tu sangat eh, tu lo be tu je jump je deh, joshu halé pihak ini nyamuk togu sangat eh, er macam apa, tengah pihak itu sangat itu mana soye, tengah luri ale pihak itu sangat itu duri pelalai me, tengah macam tengah jinir itu duri ale pihak itu sangat itu duri pelalai me, moshia, dalam lo tu je Beti ini setuaré Yosu lo kangsang mewu thakira Yosu ga itu rela luri ukanem piku kosang doa naine kangsang pide Hallelujah, Amin. Moshe elu mewu luri tu thakir naine. Lalu di Yosu ye jangli cuma biobi orang song dacchen apa pide. Yosu ga no Yosu masa kani nasi leyau deka tu korang le nisa yau kani ma tu te song kani ma itu rela luri ubiore zaga apa pide. Itu rela luri ha, piha ye memau dogu masang apa. Terus apa ya? Tekan tema lari kama. Nampak ya babi biru biru, biang biru di ama aku biang lujar. Piah aku kena kena biang biru nyempai jari luri pade. Atau ya mama sih tu ni saya kani mah tu soye ni di lumiure. Sepiro di lopong ni tua ya no. Piah tekan ni terus lanshau luya mama hobi. Piah aku pong kan biru tua le buat ada tau. Piah aku kongsi pelu mea. Ero Yosu kat terus kedi down ni. Bahpio le soye. Yosu masa akan jin nasali, angge salima. Jika mah tawar piago cawyun ye jipu jen, tsa sangchen ni dekwa wibu jalo. Ni jitu panai lagang, egoru pinai lagang, bobi ro wibu do piam niago payu. Tawar piago da wibu jalo. Domahu tawar piago wima piu gangu tenut. Tellin, ni jitu panai bobi ro wibu do piya. Tenut niya amori pidarui piam niari, abeh ni do piya. Do a wibu mi ayahu, yene yue jalo. Ngane ngah endap cile tarap piago da wibu ya mihu soli do, wibu mihu soli do. Lu amyaru ka, acara bado piaru ku wibu jenga tarap piago suno amudi. Eceno tuhne webazi do, ngaru piad ken tarap piadi jongkan niya. Ego do bima, abaru ne ngaru ku no samwe. Cisu ado nama lekanaru ku ngaru nyamau nai piaru mudi. Ngaru tuali ya ya ayah shauli ya ya lumiorin sangci do mubi. Di mana Yosua mere itu rela luwe? Minu payau kuwe mesua tejala. Payau minu syame sura tejala. Akelu mati jabu soye. Acha payau kuwe jeng kuwe la, juwe la. Atam mesuene payare. Lulle ne lutare payare. Koye le mature payare. Minu kuwe mesuene le, juwe la ide. Ha, adi di zagai ya, yen jane zagai we. Pihak awak kuguai ba, so biar tahu sura mah hodoh. Yosua tadi leh cemia ro, tu ni saya kah ni bi pihak itu, apa yang mereka tu lude. Inu pihak kuguai mah tejala, pablo leh sura, naulu mea. Pihak tu kengo jinni jenis sura, naulu yari kisah mah hod, nalo na mamulu le. Kalau menu acha pihak itu kuguai mesu, dini yui ba, ni malah pihak yang mesu meni le. Piah dengan gugur mah tejala, piah u tijen lah tejala. Tijen esoi no piah me apu kasih,
သိခြင်းနဲ့ဆိုတော့ဘုရားခင်တောင်းဆိုတဲ့အရာရှိတယ်သူ့ရဲ့စကားကိုအရာခတ်သိမ်းတဲ့တမိုးထားဖို့လိုတယ်သူပြောတဲ့အရာတိုင်းနားလေသည်ဖြစ်စီနားမလေသည်ဖြစ်စီလိုက်နာဖို့လိုအပ်တယ်အဲ့ဒါအရင်များတယ်လို့သင်တင်နေဆိုရင်အသက်မရှင်တဲ့ဘုရားတွေကိုကိုးကွယ်ပါအသက်ရှင်တဲ့ဘုရားသခင်ကတော့လူသားနဲ့ပတ်သက်ပြီးတဝင်တိုးတဲ့ဘုရားဖြစ်တယ်။လူသားကိုချစ်အားကြီးတဲ့အတွက်ကြောင့်လူသားနဲ့ပတ်သက်ပြီးတဝင်တိုးတယ်။အဲ့တော့အဲ့ဒီမေခွန်းယောရှုမေးတယ်လို့ပဲဒီနေ့မှမိတ်ဆွေလေဘုရားကမေးနေတာဖြစ်တယ်။အဲ့ဒီခါမှာဣသရေလလူတွေကလွယ်လွယ်ပဲပြန်ဖြေတယ်။မဟုတ်ပါဘူး။ကျွန်တော်တို့ထာဝရဘုရားကိုပဲကိုးကွယ်ပါမယ်။ထာဝရဘုရားကလည်းကျွန်တော်တို့ဘုရားဖြစ်ပါစေ။အဲ့လိုမျိုးပြန်ပြောတဲ့အခါမှာယောရှုကဘယ်လိုပြန်ဖြေလဲဆိုရင်အငယ်၁၉မှာယောရှုကလည်းသင်တို့သည်ထာဝရဘုရားအားဝတ်မပြုတ်နိုင်။ထိုဘုရားသည်တန်ရှင်သောဘုရားအပြစ်ရှိသည်ဟုထင်လွယ်သောဘုရားဖြစ်တော်မူ၏။သင်တို့လွန်ကျူးပြမသောအပြစ်တို့ကိုသီးခံတော်မူ။ဟာ။ယောရှုကမေးတယ်မင်းတို့ဘေးဖျားကိုကိုွယ်မှလည်းမေးတယ်။ဟိုကပြောတယ်ထာဝရဘုရားကိုပဲကိုကိုွယ်ပါမယ်။အဲ့ဒီခါမှာယောရှုကပြန်ပြောလဲဆိုမင်းတို့ထာဝရဘုရားကိုမကိုကိုွယ်နိုင်ဘူးလေ။ဟာဒါကတော့တော်တော်လေးကိုထူဆန်းသွားတယ်။ဘာလို့လဲဆိုယောရှုသိတယ်သူ့ရဲ့နှလုံးသားကဘုရားကိုကိုွယ်ဖို့ရန်အတွက် ready မဖြစ်ဘူး။ဘုရားစကားကိုခဏနားထောင်လိုက်ပြန်ပြီးပြန်မလိုက်အဲ့ကြောင့်ပြောတယ်မင်းတို့အစင်သက်မဖြစ်မင်းတို့ဝတ်မပြုတ်နိုင်ဘူးလေတခါတည်းပြောလိုက်တယ်ဒီမှာပြောတယ်ဖရာသခင်တန်ရှင်းတဲ့ဖရာအပြစ်ရှိတယ်လို့ယုံလွယ်တဲ့ဖရာတနည်းအားဖြင့်ပြောမယ်ဆိုဖရာသခင်က jealous god ဖြစ်တယ်အခြားသောအရာတွေနဲ့သူ့ရောနှောတာမလိုချင်သူ့စကားကိုနားထောင်လိုက်နားမထောင်လိုက်လို့တာမလိုချင်ကျွန်တော်ရဲ့နှလုံးသားကတန်ရှင်းစွာထားဖို့သူ့တူရီအတွက်တီးတံပေးဖို့ရန်အတွက်ဘုရားအလိုရှိရယ်အဲ့လိုမျိုးပြောတဲ့အခါမှာဗာဆက်ပြောလဲဆိုသင်တို့ဒီထာဝရဘုရားကိုစွန့်၍တကြွန်းတနိုင်ငံဘုရားတို့ကိုဝတ်ပြုလင်သင်တို့၌ကျေးဇူးပြုတော်မူပြီးမှတဖန်လှည့်၍ညှင်းဆဲဖြက်စီးတော်မူမည်ဟုဆိုလင်ဟာအကယ်လို့မင်းတို့ထာဝရဘုရားကိုကိုးဝယ်မယ်လို့ပြောတယ်ကိုးဝယ်ပြီးတော့မှအခြားဘုရားကိုမင်းတို့လိုက်သွားတယ်ဆိုရင်မင်းတို့ဖြက်စီးခြင်းခံရလိမ့်မယ်အဲ့ဒီနေ့မှာကျွန်မနားလေစီခြင်းတယ်။ဘုရားသခင်ရဲ့မှာချင်းကတ်တဲ့အခါမှာတကယ်ပိုင်းဖြတ်ထားတဲ့နှလုံးသားနဲ့ချင်းကတ်ပါ။ဘုရားနောက်ကိုလုံလုံလိုက်မယ်လို့ဆုံးဖြတ်ထားပါ။မဟုတ်ဘူးဆိုရင်ကျွန်မတို့ရဲ့အသက်တာဘုရားသခင်ကောင်းကြီးပေးလို့ရတဲ့အသက်တာဖြစ်လာမှာမဟုတ်ဘူး။အဲ့တော့အဲ့လိုပြောတဲ့အခါမှာဣသရေလလူတွေကပြောကြတယ်မဟုတ်ပါဘူး။ကျွန်တော်တို့ထာဝရဘုရားကိုပဲကိုးကွယ်ပါမယ်။ထာဝရဘုရားကတည်းကကျွန်တော်တို့ဘုရားဖြစ်ပါစေ။အဲ့ဒီခါမှာယောရှုကအငယ်25မှာယောရှုသည်ထိုနေ့၌လူများတို့နှင့်ဗြိဉ္ဉ်ပြုတ်၍ရှေခင်မြို့မှာစီရင်ထုံးဖွဲ့ချက်ကိုထားလေထိုစကားကိုလည်းထာဝရဘုရား၏သခင်၏ဓမ္မကျမ်းစာ၌ရေးထား၍ထာဝရဘုရား၏တန်ရှင်းရာဌာနတော်နားမှာရှိသောတပိတ်ပင်အောက်၌ကြောက်ကြီးကိုထောင်းလျက်ဤကြောက်သည်ငါတို့အားသက်သည်ဖြစ်ရလိမ့်မည်ထာဝရဘုရားမိန့်တော်မူသောစကားအလုံးစုံကိုကြားရပြီသို့ဖြစ်၍သင်တို့သည်ဖျားသခင်ကိုညင်းပယ်ခြင်းနဲ့ကင်းလွတ်မည်အကြောင်းသင်တို့အားသက်သေဖြစ်ရလိမ့်မည်ဟုလူအပေါင်းတို့အားပြောဆိုပြီးမှအတီးတီးမိမိတို့အမွေခံရအဲ့တို့ပြန်သွားရတော့အခွင့်ကိုပေးလေ။အဲ့မိုးအဲ့နေရာမှာယောရှုဘာလုပ်လဲဆိုတော့ဗရိညင်ဖွဲ့တယ်။ကြောက်ကိုတီးတယ်။အားလုံးပြောတယ်ဒီကြောက်ကိုမင်းတို့ကြည်ထားပါ။ဒါမင်းတို့ကိုယ်တိုင်ဖျားကိုဝန်ခံတဲ့စကားဖြစ်တယ်။ငါမင်းတို့အတွက်ဆက်ကပ်ပေးလို့မရ။မိစေတိလား။ဘုရားသခင်ရှိမှာဆက်ကပ်တဲ့အခါတစုံတယောက်ကတင်းအတွက်ဆက်ကပ်ပေးလို့မရ။ကျွန်မမိစေတို့အရန်ဆက်ကပ်ပေးခြင်းမိမဲ့။ကျွန်မသင်ကိုစားလုပ်ပေးလို့မရ။သင်ကိုရင်ဘုရားကိုရှာရမယ်။သင်ဆုံးဖြတ်ချက်ဖြစ်ရမယ်။သင်ဘုရားသခင်ထံကိုချင်းကပ်ခြင်းနဲ့နှလုံးသားကိုယ်တိုင်ဆုံးဖြတ်တဲ့နှလုံးသားဖြစ်ရမယ်။အဲ့ဒါကိုဣသရေလလူတွေကိုယောရှုမေးတာ။ရယောရှုမေးတဲ့အခါသူတို့ကဖြေတယ်။ကျွန်တော်တို့ထာဝရဘုရားကိုပဲကိုးကွယ်မယ်။အဲ့ဒီတော့အိမ်နေမှာဗရိညင်ဖွဲ့တယ်။ဒီနေ့မှာလည်းချို့လူတွေဗရိညင်ပြန်ဖွဲ့ဖို့လိုတဲ့လူတွေရှိတယ်။ကိုယ့်ရဲ့တက်တာဘုရားကိုပဲကျွန်တော်ကျွန်မရှာမယ်။ဆုံးဖြတ်ချက်ထိုခိုင်မာတဲ့ဆုံးဖြတ်ချက်ကိုချဖို့ရန်အတွက်လိုအပ်ပြီ။
ဖယားကိုကိုွယ်လိုက်လောကောက်ပြန်ပြီးကိုကိုွယ်လိုက်ဖယားကိုချစ်လိုက်လောကောက်ပြန်ချစ်လိုက်ဘဝထဲမှာဆက်မသွားပါတော့နဲ့ဖယားသခင်ကဣသရေလလူတွေလိုမျိုးအုံယောယောကြောက်ယောယောဖြစ်တဲ့ဘဝထဲမှာမသွားစေချင်တကယ်ယောရှုထင်တဲ့အတိုင်းပဲသူတို့ကဂတိပေးပေးမယ်လေတရားသူကြီးမှတ်စာရောက်လာတဲ့အခါအားလုံးသိပါတယ်ပြန်ပြီးတော့သူတို့နေထိုင်နေပြည်ကလူတွေအာမောရီလူတွေကိုးကွယ်တဲ့ဖယားတွေပြန်ပြီးသူတို့ကိုးကွယ်ခဲ့ကြတယ်ဝမ်းနေစရာသိကောင်းတယ်အဲဒီအတွက်ကြောင့်ဖယားရဲ့တရားစီရင်ခြင်းတွေရောက်လာတဲ့သူတို့ကိုအခြားတိုင်းပြည်တွေကလာပြီးတော့ဖမ်းပြီးတော့တိမ်းသွားတယ်မောဘပြည်မီဒရန်ပြည်ကလူတွေကပြန်လာပြီးတော့တိမ်းသွားတယ်ဖယားသခင်ဆုံးမခြင်းရောက်လာတယ်သူတို့ဘောမှာအဲ့တော့ကျမတို့လည်းနှုတ်ကပဲကိုရောကိုးကွယ်ပါမယ်ကိုရောချစ်ပါတယ်ပြောတာမဟုတ်ပဲအာဗြဟံတို့မောရှေလိုဒါဝိဒ်တို့လိုတကယ်နှလုံးသားပြောင်းလဲပြီးဖခင်သခင်ထံချဉ်ကပ်တဲ့သူတွေဖြစ်ရအောင်တကယ်ကျမတို့ရဲ့နှလုံးသားပြောင်းလဲတယ်ဆိုဖခင်ကသူ့ရဲ့အနည်းဆုံးကိုကျမတို့ခေါ်มาဖြစ်တယ်မောရှေဟာနတ်နေစွာဖခင်ကိုတိခွင့်ရခဲ့တယ်သူ့လိုမျိုးဘယ်သူကမှဖခင်ကိုမြင်ခွင့်မရခဲ့ဒါမဲ့ကျမတို့ဒီကာလမှာယေရှုတော်ကြောင့်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ဖခင်ရဲ့မျက်မှောက်တော်တွေ24နာရီ9ရက်တိုးဝင်ခွင့်ရတယ်။အဲဒီလိုမျိုးအခွင့်အရေးရတာကိုတော့မှကျမတို့မချင်းကပ်ဘူးဆိုရင်ကျမတို့လောက်မိုက်မဲတဲ့သူမရှိတော့။အဲတော့ကျမတို့ရဲ့နှလုံးသားကိုပဲလင်ဖခင်ကပြုတ်ပြင်ပေးတယ်လို့ပြောထားတယ်။ကြောက်နှလုံးသားကိုဖယ်ပြီးတော့အသားနှလုံးသားကိုငါပေးမယ်လို့ဖခင်ပြောတဲ့အချိန်ကျမတို့ရဲ့အခုအထဲထဲမှာရှိနေတဲ့နှလုံးသားတွေကကြောက်နှလုံးသားတွေမဟုတ်တော့ဖះကိုထိတွေ့လို့ရတဲ့နှလုံးသားတွေဖြစ်နေပြီအာမင်အဲ့နှလုံးသားနဲ့ဖះသခင်ထံကိုအတူတကွချဉ်ကပ်ရအောင်ရင်ကိုယ့်ရဲ့အသက်တာကိုပြန်လဲပြီးတော့အသက်တစ်ဖန်ဗရိညင်ပြန်ဖွဲ့စေခြင်းနဲ့ဖះနဲ့ကိုရောကျွန်တော်ကျမယဉ်နှီးပါမယ်ကိုရောနဲ့ကျွန်တော်အတူတူရှိမယ်ကိုရောထံကိုပဲကျွန်တော်လာမယ်လို့ဆုံးဖြတ်ချက်ချတဲ့သူတွေဖြစ်ရအောင်အားလုံးအတူတကွဆုတောင်းပါဟာလေလုယာခါရာဘာရှီရီယန်ဒါလာဘာရေတေတေဟိုရာမယန္တလာဘစီရီယန္တလာဘရေတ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 ေခီရီယန္တလာဘစီရီယန္တလာဘရေတေအိုဖဖယခင်ကိုရောကိုယေရှုတင်နေသာသမီးတို့ဒီနေ့မှာဖယခင်ရဲ့မျက်မှောက်တော်တွေကိုတိုးဝင်လာပါတယ်ကိုရောချစ်တဲ့လူတွေအိုကိုရောကိုရောကိုချစ်တဲ့သူတွေအသီးသီးကိုရောထံကိုချဉ်ကပ်လာပါတယ်အသက်တဖန်ပြန်လဲပြီးတော့ကိုရောထံမှာဆက်ကပ်ပါတယ်ကျွန်တော်တို့ကိုရောကိုပို့သိခြင်းပါတယ်ကိုရောကိုပို့ပြီးတော့နားလေခြင်းနဲ့ကိုရောတကယ်နှလုံးသားပါလျက်တည်တဲ့သူတွေဖြစ်စီပါစိတ်နှလုံးသွန်းလောင်းတဲ့ကိုရောကိုရှာတော်သူတွေဖြစ်စီပါကိုရောရဲ့မျက်မှောက်တော်ထဲကိုယုံကြည်ခြင်းနဲ့တိုးဝင်တဲ့သူတွေဖြစ်စီပါဖာခန္ဓာလာပါစေခေရီယန္တာမျက်မှောက်တော်နဲ့အဝေးမှမနေဘဲနဲ့မျက်မှောက်တော်တွေကိုနေ့တိုင်းချင်းကပ်လာတဲ့သူတွေဖြစ်စီပါကျွန်တော်တို့ခြေလန်းတွေကိုကောင်းချီးပေးပါရဲရင်ခြင်းနဲ့တိုးဝင်တဲ့သူတွေဖြစ်စီပါစာငတ်ခြင်းနဲ့တိုးဝင်တဲ့သူတွေဖြစ်စီပါတန်ရှင်တော်ဝိညာဉ်တော်ဖခင်အရောက်ချင်းစဉ်နှလုံးသားကိုမီးနဲ့ကိုရောဖြည့်ပေးပါတကယ်ကိုရောကိုစာငတ်တဲ့နှလုံးသားတွေဖြစ်စေပါကိုရောကိုပြန်လဲပြီးဆက်ကတ်တဲ့နှလုံးသားတွေဖြစ်စေပါပြန်လဲပြီးအသက်တဖန်ယနေ့မှာကျွန်တော်တို့ပြန်လဲဆက်ကတ်ကြပါတယ်သာရဖခင်သခင်ကိုတာပြီးချစ်တော်သူတွေဖြစ်လာစေပါဖာနှလုံးသားနဲ့ချစ်တော်သူတွေနှလုံးသားနဲ့ကိုရောကိုရှာတော်သူတွေနှလုံးသားကိုပြောင်းလဲပေးခြင်းခံရတဲ့နှလုံးသားနဲ့ဟိုကိုရောကိုရှာတော်သူတွေကိုရောစကားကိုနားထောင်တော်သူတွေဖြစ်စေပါဒီနေ့ညီကောင်မတော်တို့သင်နေကျမအကောင်းကြီးခံစားရတယ်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်ကျမတို့ရဲ့နှလုံးသားဟာပြန်လည်ပြီးတော့အသက်ဖြစ်ခွင့်ရပြီးပြီဒါမဲ့ကျမတို့ဘက်ကလိုတာတခုတော့ရှိသေးတယ်အဲ့ဒါဘာလဲဆိုတော့ဖခင်စကားကိုနားထောင်ပါလားဒီနေ့သင်ရွေးချယ်ပါဖခင်စကားကိုနားထောင်ပါလားကိုယ်စကားကိုနားထောင်ပါလားလူတွေစကားကိုနားထောင်ပါလားဖခင်သခင်စကားကိုနားထောင်နေသူကတော့ဖခင်ရဲ့အနီးကပ်ဆုံးကိုချင်းကပ်ခွင့်ရမှာဖြစ်တယ်ဖခင်သခင်မစပါအရောက်ချင်းစဲဉာဏ်ပညာပေးပါကိုရရဲ့အနီးဆုံးကိုချင်းကပ်နိုင်သောသူများဖြစ်စေတော့မှာအိုရာမယန္တလဘရှီရီယန္တလဘခေလေလေလေကိုရောကိုရွေးချယ်တဲ့သူတွေဖြစ်စေပါအမြဲတမ်းကိုရောပြောလာသမျှအရာတိုင်းကို yes လုပ်တဲ့သူတွေဖြစ်စေပါနှိမ်ချလေးဆက်ကပ်ပါတယ်ဝိညာဉ်တော်သွေးဆောင်ပါကျွန်တော်တွေနှလုံးသားကိုအေးပြားလှီးပေးပါတကယ်ပဲလောကရာထူးနဲ့ဆက်သွေးဖြစ်လျက်ကိုရောရဲ့စကားကိုသာလုံးလုံးနာခံသောသူများဖြစ်စေပါကိုရောမိတ်ဆွေအာဗြဟံမောရှေဒါဝိဒ်တို့ကဲ့သို့ဖြစ်ရတဲ့အခွင့်ကိုကိုယ်တော်ပေးတော်မူပါမိကြောင်းကျွန်တော်တို့ရဲ့အသက်တာများကိုစက္ကန့်အနှံဆုတောင်းပါတယ်ဂျေဇုတော်ပေါင်းချီးမွမ်းလဲစက္ကန့်နဲ့ဆုတောင်းတဲ့အခါယေရှုဖခင်နာမ၌ဆုတောင်းကြပါတယ်ပါအာမင်အာမင်အရောက်ချင်းစင်ကိုဖခင်ကောင်းချီးပေးပါစေဖခင်ရဲ့မိတ်ဆွေတွေအဖြစ်မတ်တည့်ရနိုင်တော်သူတွေဖြစ်ပါစေ